မြမတက်မတော်မှာစစ်ဖက်အရက်ဖက်ဥပဒေတွေကိုလိုက်နာပြီးအရေးယူတာတွေလည်းရှိနေတာကြောင့်ကုလသမဂ္ဂရဲ့နိုင်ငံတကာရာဇဝတ်မှုခုံရုံး ICC တင်မဲ့ကိစ္စအပေါ်စိုးရိမ်မှုမရှိဘူးလို့တက်မတော်ဘက်ကပြောပါတယ်ပြည်ဖြိုးကျော်သတင်းပေးပို့ထားပါတယ်ရှင်ကမ္ဘာကုလသမဂ္ဂဖွဲ့ကရခိုင်ပြည်နယ်ပါဝင်မြန်မာနိုင်ငံအနှံ့အပြားမှာဖြစ်ပွားနေတဲ့ပြည်ချင်းစစ်အတွင်းမှာအချက်လက်စုဆောင်ရေးအဖွဲ့ကနေရလာတဲ့အချက်လက်တွေရစီရောက်သမှုကျူးလွန်သူတွေကိုအရေးယူတရားစွဲမဲ့လုပ်ငန်းစဉ်ကိုတိုးမြှင့်ထားတာကြောင့်နိုင်ငံတကာမှာအရေးကြီးတဲ့အဆင့်ဖြစ်လာနေပါတယ်။တက်မတော်အနေနဲ့နိုင်ငံတကာဆွဆွဲချက်တွေဟာအထာနီတိုင်းရင်းသားတွေအသက်ခံရတဲ့အချက်တွေရောပေါ်သလားဆိုတာကိုမေးခွန်းထုတ်ရမယ်ပြင် ICC မှာတရားစွဲဖို့လုပ်နေတဲ့ပုံမစိုးရိမ်ဘူးလို့ပြောပါတယ်။ဒီနေ့ပေါ့တက်မတော်ရဲ့တရားစီရင်ရပ်ပြတရားစီရင်ရတဲ့အောင်ကရပ်ပြတရားစီရင်ရောတက်မတော်ရဲ့တရားစီရင်ပေါ့သမ္မတရဲ့ဥပဒေကိုရပ်တဲ့ဥပဒေကိုတိုင်းနာတာဖြစ်တယ်။အဲဒီဥပဒေပေါင်းကမှတိုင်းနာနေတဲ့ကာလပတ်လုံးသူတို့အမြင်ကတော့သိရမရှိဘူးလို့ကျွန်တော်မြင်ပါတယ်။ကျွန်တော်ပြောတာဒီရသိရမရှိဘူးလို့ပြောတာပေါ့။အဲဒီဥပဒေတွေမှာကျွန်တော်တိုင်းနာနေတဲ့ကာလပတ်လုံးသိရမရှိဘူးလို့ကျွန်တော်မြင်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပြီးတော့အဲဒီစစ်ပွဲတွေရဲ့နောက်ဆက်တွဲစစ်ရာဇဝတ်မှုတွေရှိနေတယ်လို့နိုင်ငံကကပြောဆိုနေတာပါ။မြန်မာပြည်မှာပြည်တွင်းဥပဒေအရရေးယူပြီးအပြစ်ရှိသူတွေကိုအပြစ်ပေးနေပေမဲ့အား내ချက်တွေရှိနိုင်တာကြောင့်အခုလိုနိုင်ငံသားတရားခုံရုံးကိုတင်ပြီးတရားစွဲဖို့အထူးဖြစ်လာတယ်လို့လူခွင့်ရေးလှုပ်ရှားသူတွေကဆိုပါတယ်ကျူးလွန်တဲ့သူတွေကိုပြည်တွင်းဥပဒေနဲ့အရေးယူပါမယ်လာတိုင်မှာဆိုရဲပြောဆိုချက်ခဏခဏကြားရပါတယ်ဒါပေမဲ့နိုင်ငံတကာအဲ့ဒါကိုလက်မခံဘူးဗျဘာကြောင့်လဲဆိုတော့ကျွန်တော်တိုင်းပြည်မှာအရက်ဖက်တရားစီရင်မှုရန်နေရအရန်အားနေနေတယ်။တစ်ချိန်တည်းမှာတင်တက်မတော်ရဲ့ဩဇာအရန်ကြီးမားနေတယ်။တက်မတော်ပါဝင်ပတ်သက်တဲ့မှုဆိုလို့ရှိရင်တရားစီရင်မှန်တိုင်ကတိတ်ပြီးတော့မလုပ်နိုင်တဲ့အခြေအနေတက်တည်ထောက်တာဖြစ်။ဒါကြောင့်မလို့ impunity လို့ခေါ်တဲ့အပြစ်ရှိတဲ့သူကအပြစ်ပေးတယ်မခံပဲလွတ်နေတဲ့အစဉ်လာရမြန်မာပြည်မှာရှိနေတယ်။လက်ရှိအခြေအနေကပြည်တွင်းအစ်စ်နိုင်ငံတော်အစ်စ်တရားစီရင်မှုကိုဘယ်လို့မှမယုံကြည်ဘူး။အာမခုဘူး။ဒါကြောင့်မလို့နိုင်ငံတကာတရားစီရင်မှုပုံစံတိုင်းဖြစ်ဖို့လှုပ်ဆောင်နေတယ်လို့တိုက်တွန်းနေတာဖြစ်ပါတယ်မြန်မာနိုင်ငံလူခွင့်ရေးပေါ်နိုင်ငံတကာရဲ့စိုးရိမ်မှုတွေရှိလာတာကြောင့်အမြဲတမ်းနိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ဖို့လိုအပ်နေတယ်လို့ကြွမ်းကျင်သူတွေကဆိုပါတယ်နိုင်ငံတကာရဲ့အရေးယူပိတ်ဆို့ဒဏ်ကတ်မှုတွေရှိလာနိုင်ပေမဲ့အမှန်တကယ်ကျူးလွန်သူကိုရွေးချယ်ပိတ်ဆို့တာမျိုးတွေပဲရှိနိုင်ပြီးတော့အရင်လိုတနိုင်ငံလုံးအတိုင်းအတာအရေးယူမှုတွေမရှိနိုင်ဘူးလို့သုံးသပ်ကြပါတယ်ကျွန်တော်ပြည်ဖြိုးကျော်ပါခင်ဗျာ